ရုပ်ပြအောင်ကျော်စီတော်ကိုတောက်ကြပါစို့ရုပ်ပြအောင်ကျော်အားတို့စီတော် 아냐비두고 매년 7일이가 내년에 6일이 제일 라인보 퀸뷰타라 피비 줄라이 21일에 티지슈 레라 퀸뷰타레로 띠야바레신